ကျွန်တော်တို့ထည့်ပေးလိုက်เนาะထည့်ပေးလိုက်သွားမယ်ဒါမှပြည်သူနဲ့တတ်မလို့လက်တွေ့တွေဆိုတာအဲ့ဒါမှဗျအဲ့ဒါမှလာလာဘဒူးလာမယ်ကျွန်တော်တယောက်လည်းမဟုတ်ဘူးပါလာမယ်လူတွေအများကြီးရှိတယ်ဥပမာကိုမိုးဟိန်းနဲ့ပိုင်ပါလာမှာပဲเนาะလိုင်းပေါ်မှာကိုမိုးဟိန်းတို့ပါလာမယ်ကိုကျော်မျိုးမင်းတို့ဟုတ်လားကိုကျော်စိုးဦးတို့เนาะအဲ့လိုเนาะလူတွေเนาะလိုင်းပေါ်မှာဟုတ်လားနိုင်ငံတော်ဟိုတတ်မတော်နဲ့ဘက်ကနေရက်တီပြီးတော့ပြောနေတဲ့လူတွေเนาะကိုစော်ဖုံးဟိန်းတို့ဟုတ်လားနော်အဲ့လိုမျိုးနေပဲခါပါမယ်ဗျာနော်ပါမယ်အဲ့တော့မှတက်မတော်နဲ့ပြည်သူနော်လက်တွဲရကြလာလာလေဟာလာလာလေဟာလာနော်အဲ့တော့အမှုပညာရှင်တွေပါမလားနော်လာခဲ့အမှုပညာရှင်တွေတက်မတော်ဘက်ကထောက်ခံတဲ့ကိုရအောင်တို့ဟာလာကိုရဲအောင်တို့ဟာလာအဟိုဘာလဲခတ်သူခတ်စီသူတို့ပါမလားတော့အိုစစ်ကားတွေရိုက်နေတယ်အဲ့လူတွေပါလာခဲ့နော်လာခဲ့ချမယ်ကိုကောင်းတယ်အဲ့လိုလူတွေပါလာခဲ့ကိုလာခဲ့နောက်ပြီးတော့ဟလာတမတော်ကြီးကသားသမီးတွေနော်တက်ချုပ်ကြီးသားပါမလားလာခဲ့နော်တက်ချုပ်ကြီးသားကိုအောင်ပြည့်စုံပါမလားအဲ့ဒီစစ်ကြောင်းထဲမှာလာခဲ့နော်ဟိုဗာလဲဘုဇုံမူကြီးတန်းဆွေမြီးကိုနေဆွေသွေးရောပါမလားကိုနေဆွေသွေးအောင်လဲလာခဲ့မချလာလာဘာဖြစ်လဲကို့အဖိုးကို့အဖေတွေဟုတ်လားတကယ်တိုင်းပြည်အတွက်ဟုတ်လားစစ်သားကြီးတွေနော်နောက်ဗိုလ်ချုပ်ကြီးနေဝင်းရဲ့ညီတွေနော်ကိုအိနေဝင်းတို့ကိုကျော်နေဝင်းတို့ကိုနားလေကျွန်တော်ပြောတာဒါတကယ်ပွဲဗျာနော်အဲ့ဒီစစ်ကြောင်းမှာဒီတရုတ်တွေကိုဒီတရုတ်နယ်သားမှာကျွန်တော်တို့တိုင်းသားတွေကျွန်တော်တို့မြန်မာနိုင်ငံပိုင်တဲ့မြို့တွေကိုပြန်တိုင်းတဲ့တိုက်ပွဲမှာကျွန်တော်တို့ပါမယ်ဗျာကျွန်တော်တို့အဲ့ဒီစစ်ကြောင်းမှာထည့်ပေးလိုက်ပါကျွန်တော်ပြောတာအဲ့လိုလူတွေကထည့်ပေးပါအဲ့တော့မတတ်မတော်နဲ့ပြည်သူလက်တွေရာရကိုရဆိုဟီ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